ပြည်ထောင်စုကကမ္ဘာစံတင်ပို့မှုအများဆုံး၅နိုင်ငံစီးရင်မှာမြန်မာနိုင်ငံပါဝင်ခဲ့ပြီးတော့2018-2019ဘဏ္ဍာနှစ်မှာတော့တရုတ်နိုင်ငံကိုနေဆက်မှစံတင်ပို့မှုအခြေအနေကောင်းမွန်မှသာပြည်ပသို့စံတင်ပို့နိုင်မှာဖြစ်ကြောင်းမြန်မာနိုင်ငံစံစပါအသင်းချုပ်မှသိရပါတယ်။ပင်လယ်ရေချောင်းကတင်ပို့မှုကပုံမှန်ဖြစ်ပြီးတော့ရော့သွားမှာမဟုတ်ပဲနေဆက်ကိုတော့နည်းနည်းစိုးရင်ရတယ်လို့မြန်မာနိုင်ငံစံစပါအသင်းချုပ်တွဲဖက်ထွေထွေအတွင်းရေးမှူးဦးလူမော်မြင့်မောင်ကပြောပါတယ်။အဓိကတော့ normal ကတော့ပုံမှန်ပဲအဲရော့မှာတော့မဟုတ်ဘူး normal ဆိုတာပင်လယ်ရေချောင်းပြောတာပေါ့နော်ဘော်ဒါကိုတော့နည်းနည်းဆိုးရင်လည်းဒါကြောင့်သူတို့ရဲ့ DMB ရဲ့အခြေအနေသူရဲ့နိုင်ငံရဲ့ minimum support price ဆိုတာကိုတီးပြီးတော့နည်းနည်းလေးရော့နိုင်မလားတိုးနိုင်မလားဆိုတာအဲ့ပုံမှာအခြေခံတဲ့အတွက်ဘော်ဒါကတော့အရင်ပြောလို့မရသေးဘူး normal ကတော့ဒီတိုင်းကိုဆက်လက်ပြီးသွားမှာပါပြည်ထောင်စု 2018-2018 ဘဏ္ဍာနှစ်အတွင်းဈေးကွက်သစ်များတိုးချဲ့တင်ပို့နိုင်ခြင်းကြောင့်ပြည်ပသို့မြမစံတန်ချိန် 3.6 တန်းနီးပါးတင်ပို့နိုင်ခဲ့ပြီးနှစ်ပေါင်း90ကျော်အတွင်းမှာစံချိန်တင်တင်ပို့နိုင်ခဲ့ခြင်းဖြစ်ပါသည်။မြမနိုင်ငံရဲ့ပြည်ပစံတင်ပို့မှုပမာဏဟာ 2017-2012 ဘဏ္ဍာနှစ်မှစပြီးနှစ်စဉ်တိုးတက်လာခဲ့ပြီးတော့ 2019-2018 ဘဏ္ဍာနှစ်ကုန်မှာပြည်ပသို့စံတန်ချိန် 3.58 တန်းကျော်အထိစံချိန်တင်ပို့နိုင်မှုမှာဝင်ငွေဒေါ်လာ 1.13 ဘီလီယံရရှိခဲ့ပါသည်။ရင်းတင်ပို့မှုအရမြမနိုင်ငံဟာကမ္ဘာစံတင်ပို့မှုနိုင်ငံများမှာအဆင့်1မှအဆင့်5အတွင်းစီးရင်ဝင်ခဲ့ကြောင်းမြန်မာနိုင်ငံစံစပါအသင်းချုပ်မှသိရပါတယ်။တရုတ်နိုင်ငံအနေနဲ့ MSB Minimum Support Price ကိုရှော့ချလိုက်တာကြောင့်ဧပြီလနဲ့မေလ2လအတွင်းမြန်မာနိုင်ငံရဲ့နေဆက်စံတင်ပို့မှုကျဆင်းခဲ့ကြောင်းမြန်မာနိုင်ငံစံစပါအသင်းချုပ်တွဲဖက်အထွေထွေအတွင်းရေးမှူးဦးလူမော်မြင့်မောင်ကပြောကြားပါတယ်။ဒီမော်နီတာဘုံမှုရဲ့ကွန်တီနာနဲ့တင်မှုပြည်လိုင်းရောင်းတင်မှုကတော့ပုံမှန်ရှိပါတယ်။ဒါဒီဧပြီနဲ့မေလ2လပေါ့နော်။ဘောရားနေရတင်မှုကနည်းနည်းလေးလျော့သွားတယ်။ဘာကြောင့်လဲဆိုတော့တရုတ်ပြည်မှာသူ့ရဲ့နိုင်ငံရဲ့ MSB ဆိုတဲ့ Minimum Support Price ပေါ့နော်။အဲ့ဒါကိုရှော့ချလိုက်တဲ့အတွက်အဲသူတို့ဒီတပ်တော်သူ့ရဲ့အရန်ဆန်တွေကလည်းအများကြီးရှိတယ်။ဒါတွေကိုရောင်းနေတဲ့ Minimum Support Price ကိုလည်းရှော့ချလိုက်တဲ့အတွက်ဗမာပြည်ကနေချန်နေဝဲတာတော်တော်လေးလျော့သွားတယ်။သိသာလျော့သွားတာ။ဇူလိုင်လအတွင်းမြန်မာနိုင်ငံမှာစံတန်ချိန်တသိန်းသို့မဟုတ်တန်ချိန်နှစ်သိန်းကိုဘင်္ဂလားဒေ့ရှ်နိုင်ငံအနေနဲ့အစိုးရချင်းသဘောတူညီမှု G2G စာချုပ်ချုပ်ဆိုပြီးထပ်မံဝယ်ယူမှာဖြစ်ကြောင်းမြန်မာနိုင်ငံစံစပါအသင်းချုပ်မှသိရပါဗျ။2018-2019ဘဏ္ဍာနှစ်မေလ17ရက်အထိစံနဲ့ဇက်ကွဲပြပတင်ပို့မှုတန်ချိန် 2.8 သိန်းကျော်တန်2,800,963.163ရှိပြီးတန်မိုးဒေါ်လာ96တန်းကျော်96.052တန်းရရှိခဲ့ကြောင်းစီးပွားရေးနဲ့ကုသရေးဝန်ကြီးဝင်ကြီးဌာနမှထုတ်ပြန်ထားတဲ့စီးရင်များရသိရပါတယ်။လက်ရှိဘဏ္ဍာနှစ်တလားကျော်ကာလအတွင်းပင်လယ်ရေချောင်းကုန်သွယ်မှုမှစံနဲ့ဇက်ကွဲတန်းချိန်13,400ကျော်၊နေဆက်ကုန်သွယ်မှုမှစံနဲ့ဇက်ကွဲတန်းချိန်13,600ကျော်တင်ပို့ခဲ့ခြင်းဖြစ်ပါတယ်။